一批人来找你，俺老公我。我看不来，我可是王爷别人转的哦。都这里嘛，打的米路来骗你的，对啦，别带路来骗你的。那打的米路来这里嘛，看啥米的，对啦，哦，不打的米的拉松的，心里把拉水塞的苦的些。那都啦，你们家是这个了，都累啦啦，你们家这个累啦啦。好的，好的，好的。那就适当来把，适当来把，我爱人按按的，都有人来接到的，嗯。哦，不要紧的，某某以前我包开的这个家，这车分里没洗的，我讲喏，都是把米克什么油皮机加的，而且嘛嘞没洗的家里都是不要紧的，但米呢都是都是偏面味别的，都是我不如自己的，我讲喏，都是为了亲戚嘛，洗的，哎，都冻在脚里在泥巴里来洗的，哎，都是我自己的，然后偏面味别的，我讲都是嘛嘞，嘿，都是哎，叫我白妈妈晚上的来不对，八片的来不对，我讲喏，都是哎，都看啥了。我都是过年，都是老家的，都是过年在自家里，没多多别呀吧的。路过老家路吧，啊不，我们那个时候是，哎，我洗澡个另外，哎嘛，那边哦，十过年我们 anniversary 的，那边的都是 surprise 老的，哎，可能那个 surprise 带的都是对啦。ตรงนี้ก็ดีเลยตรงนี้ก็ดีเลยตรงนี้เนี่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 
အိမ်မှာတခါကျရင်ကိုရီးယားလေးဟိုမိနစ်ကဒီလိုအခြေဆိုရင် MRT ဟိုကခလေးဆက်ရောက်ကိုတင်တန်းပေးနေတဲ့အခြေတင်တန်းနေပြအဲ့ညနောက်ဆုံးနေပြအရင်ပင်မန်းတယ်ခလေးလေးမတက်တောင်တောင်အကုန်လုံးဆွဲခေါ်ပြီးတင်ပြန်လာမောနေတယ်။အဲမောပြင်မဲ့လည်းမအေးမျက်နှာမမို့အမေမျက်နှာကိုတွေ့ကျွန်တော်အမေစီကိုအရင်ဝင်သွားလိုက်တယ်။သွားပြီးတော့မှအိမ်ကိုပြန်လာတယ်။အော်ငါလည်းကြေးဝတ္ထုပါပဲနွမ်းလက်အိမ်ပြန်ပါလားနော်သူပြောနေစင်နွမ်းလက်ကိုအချိန်မရဘူး။အဲ့မှာအိမ်မှာဝီလက်တွေကြော်ချက်ပြီးတော့ခါတဲ့စာတန်းတွေမှာချက်ပြီးတော့မှ Happy Anniversary ရောပါရောအကုန်စုံရေးပြီးတော့ကိတ်မုတ်တွေရောပါရောလူကလည်းလဲပြီးမူးသွားတယ်အဲ့သူတို့ surprise ရမ်းတိုက်တယ်အခုလဲသူတို့ကလာကြည့်မယ်ပေါ့နော်ကိုကလည်းဒီကားလေးကကောင်းတော့လဲကြည့်စေချင်ပါတယ်ဟိုတောင်နာဟာတာကားဆိုတော့လဲကိုတိတ်ဟိုနေမဖြစ်ဘူးဒီကားလေးကတော့ drama လေးကိုရိုက်ခဲ့ရတာဆိုတော့လေအဲ့တော့ lucky seven ဟိုဝီလက်ကလေးဟိုတမိုးထားတယ်ဟိုတကယ်ကြည့်မယ်ဆိုရင်တော့မိုးကိုယ်တိုင်ကလည်းလိုလားပဲလေဟိုဖိတ်စာလေးဖိတ်စေဖိတ်ပေးစေနေလေ lucky seven ဟိုမမဝီလက်တွေကိုဖိတ်စာလေးဖိတ်ပေးပါလို့ဆိုမမမမိုးတယ်ကျွန်တော်ကမမိုးဝီလက်တွေအတွက်ကိုတဲ့တီရှပ်ကလေးပါစင်သူစင်ပေးခြင်းတယ်တဲ့ဆိုတော့အဲ့ဒါဆိုရင်တော့ပိုကောင်းတာပေါ့လို့တီရှပ်ကလေးနေ့စီရက်တိုက်တီရှပ်ကလေးနဲ့မမိုးပုံလေးနဲ့အဲ့ဒါလုပ်ပေးလိုက်ခြင်းတယ်ဆိုတော့အဲ့ဒါဆိုရင်တော့ကလေးလည်းပျော်မှာပဲဒီရုပ်ရှင်ကလာကြည့်ရတဲ့ဥစ္စာပေါ့နော်သူတို့အတွက်အတိတ်ပဲလေးလည်းပိုရှိသွားတာပေါ့အမှတ်တရလေးလည်းပိုရှိသွားတာပေါ့နော်ဆိုတော့လေအဲ့မမိုးလည်း lucky 7ကိုကျေးဇူးတင်ပါတယ်မမိုးဝီလက်တွေအခုဝိုင်းလိုက်သူတို့ပြောတဲ့စကားကိုဝန်းရံပေးတယ်ပေါ့နော်မမိုးအရင်တော့ကတော့ဓာမျိုးတွေမရှိခဲ့ဘူးပေါ့ပေးသက်ရှိတယ်မေးစစ်စာရေးတယ်အဲ့လားတော့ပဲရှိတာပေါ့ဒါကတော့ social media တွေဖြစ်လာပြီဆိုတော့တောင်တောင်ရင်းနှီးမှုတွေကလည်းနေညပဲဖြစ်ဖြစ်အကြောင်းပြန်ပြီးရနေကြရတယ်ပေါ့နော်မမို့အခုဒီကိစ္စတော့လှုပ်ရှုပ်တယ်ဝီလက်တွေအတွက်လှုပ်ရှုပ်တယ်မှုဓာတ်ပုံလေးပုတ်ပေးတယ်ပေါ့နော်ကလေးတွေအတွက်အဲဒီသမီးဘုန်းကြီးသမီးကဘယ်နှစ်ယောက်ရပြီလဲသမီးဘယ်နှစ်ယောက်ရှိပြီလဲကသမီးအဲ့ဆိုရင်တော့ဝန်းနေကို lucky seven ကိုဖုန်းဆက်ပေးပါအောင်တရား admin ကိုပြောရသေးတယ်သူတို့လာခြင်းတွေချွတ်နေရသနာပါတယ်နေရလေစိတ်မကောင်းဖြစ်တာပေါ့အမေကတခါကျရင်သူတို့စတာရှိရယ်နေမှာမန္တလေးမှာသွားဆောင်ရင်ရန်ကုန်ကရန်ကုန်ကဝီလက်တွေကိုတနက်တန်းသူတို့စနေကြအခုသူတို့ကနေရောမန္တလေးလူတွေတနက်တန်းအခုစလို့ရသွားပြီ